ဟုတ်ကဲ့အဓိကကတော့ဗာလဲဆိုတော့ထိုင်းနိုင်ငံထဲမှာကျွန်တော်တို့ဒီအခွန်ကိစ္စတွေပေါ့နော်အခွန်ကိစ္စတွေကိုဝင်လာတယ်အဲပြီးတော့ကျွန်တော်တို့ဒီမြန်မာနိုင်ငံသားတွေကိုထိုင်းနေပြောဆိုမှုတဲ့အပိုင်းတွေဖြစ်လာတယ်အဲ့ဒါလေးနေပတ်သက်ပြီးတော့ကျွန်တော်တို့သုံးသပ်ပြခြင်းနဲ့ပြီးတော့ဒီဥစ္စာထိုင်းနိုင်ငံထဲမှာအခုရပ်ပိုင်းဖြစ်နေတဲ့အဲကျွန်တော်တို့အဲဒီအဖွဲ့အစည်းတစ်ခုနဲ့အတူအရိပခဖြစ်နေတဲ့ဒီကျွန်တော်ယူနီဖောင်းကိစ္စပေါ့ဒီနေ့ညကတော့အဲ့ဒါတစ်ခုပြီးတော့ဒီအခွန်နေပေါ့နော်အခွန်ကိစ္စကိုစိတ်ုံနဲ့ထိဝင်ကောက်ဖို့လုပ်နေတဲ့ကိစ္စတွေကိုဒီနေ့ကျွန်တော်တို့အဓိကပြောချင်တာပေါ့အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့ထိုင်းနိုင်ငံရောက်မြန်မာလူသမားများမိသားစုထံလောက်ခ25ရာခိုင်နှုန်းကိုတရားဝင်ပန်မှလွှဲပို့ပြီးဝင်ငွေခို200ရာခိုင်နှုန်းပေးဆောင်ရမည်အခွန်စည်းချက်မှုကိုစစ်ကောင်စီအလုသမားညွှန်ကြားမှုဦးစီးဌာနမှစတင်တင်တော့မည်ဖြစ်ပါသဖြင့်ထိုင်းရောက်မြန်မာလူသမားတွေအနေနဲ့အခွန်ရှောင်ကွင်းနိုင်မည်နီးလန်းတွေကို AAC ကိုရဲမင်းမှရှင်းလင်းပြောကြားပေးသွားသည့်ရုပ်တံကိုတင်ဆက်ပေးလိုက်ပါတယ်ထိုင်းသူစတင်လာမည်အလုသမားအစ်များကိုလည်းအလုရှာဖွေရေးအေဂျင်စီများဘက်မှမိသားစုထံလွှဲငွေ25ရာခိုင်နှုန်းနှင့်အခွန်200ရာခိုင်နှုန်းပေးမည်ဖြစ်သည်ဟုလက်မှတ်ထိုးခိုင်းခြင်းများလည်းရှိကြောင်းသိရသည်သူတို့ကအလုသမားတွေကိုဘယ်လိုကောက်ွယ်စောင့်ရှောက်မှုပေးရမလဲဆိုတာကိုမပြောထားဘူးအလုကင်အစင်မပြေလားမပြေလားသူတို့နားမလဲဘူးအခွန်ကတော့ကောက်မှာပဲအဲ့လိုမျိုးဖြစ်နေတယ်ယခုလိုအခွန်စည်းကြက်သည့်အတွက်အချို့အလုသမားများမှာ passport နဲ့အထောက်အထားများစာရွက်စာတမ်းတက်တန်းပြန်တိုးချိန်တွင်အလုအစင်မပြေပါကအလုသမားများအတွက်အခက်ခဲရှိနိုင်သည်ဟုအလုသမားရေးလှုပ်ဆောင်နေသူများကပြောဆိုသည်အမှန်ဆုံးပြောချင်တာကတော့ကျွန်တော်တို့ဒီထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားတွေကြားထဲမှာပြဿနာဖြစ်သွားတဲ့အင်ဂျီပေါ့နော်ဟုတ်ကဲ့ကျွန်တော်တို့အဲ့လိုမျိုးဒီထိုင်းအနာပိုင်တွေဝတ်တဲ့ထိုင်းရဲတွေပေါ့နော်ဝတ်တဲ့အင်ဂျီပုံစံမျိုးပါကျွန်တော်တို့ MAAC မှာမိဖွဲ့လည်းဝတ်ပါဝတ်တယ်ပေါ့နော်ဝတ်စင်တယ်အထားကဘာလဲဆိုတော့ကျွန်တော်တို့ volunteer တွေအာစာစမတ်တွေပေါ့ထိုင်းမှာဆိုအာစာစမတ်ပေါ့နော်အာစာစမတ်တွေ volunteer တွေစေတနာဝန်ထမ်းတွေပေါ့ဗျအဲကျွန်တော်တို့ဒီအရေးကြီးတဲ့အမှုကိစ္စတွေတွာလာတဲ့အခါတွေမှာလူရောထွေးမှုမရှိအောင်ကျွန်တော်တို့ဝစ်စင်လို့ရပါတယ်ဒါအရင်တော့ကျွန်တော်တို့ AC မှာ AAC ဖွင့်နေတဲ့ကျွန်တော်တို့ DSI ပေါ့နော်အထူးထိုင်းနိုင်ငံရဲ့ DSI အထူးစုံစမ်းစစ်ဆေးထားတာတွေနဲ့အတူကျွန်တော်တို့ဒီလူပေါင်ခုကူးမှုတွေကျွန်တော်တို့ဟိုလေမာရောင်းစားခံတဲ့ Arctic မျိုးတွေပြီးတော့ဒီမြန်မာမိန်းကလေးတွေခေါ်လာပြီးတော့မလေးနဲ့ထိုင်းနယ်စပ်မှာကျွန်တော်တို့ဒီပြစ်တစားဖြစ်သွတ်သွင်းခံရပြီးတော့ကျွန်တော်တို့ရောင်းစားခံရတဲ့ပုံစံမျိုးတွေကိစ္စတွေမှာတွားရောက်ကြတင်တဲ့အခါတွေမှာကျွန်တော်တို့အဲ့လိုမျိုး AE တွေကျွန်တော်တို့လည်းဝစ်ခဲ့ပါတယ်ဒါဘာလဲဆိုတော့ကျွန်တော်လူများနဲ့ရောထွေးနေတဲ့အခါမျိုးမှာကျွန်တော်တို့ဒါအမှတ်အသားတစ်ခုလည်းဖြစ်တယ်ထိုင်းအာဏာပိုင်နေနေလည်းမှတ်ရလွယ်တယ်ဆိုတော့ကျွန်တော်တို့ဒီထိုင်းမှာဒီအလုမားကြီးလှုပ်ဆောင်နေတဲ့အဲသူတွေလည်းအဲဝတ်တဲ့အဖွဲ့တွေလည်းရှိတယ်မဝတ်တဲ့အဖွဲ့တွေလည်းရှိတယ်ဒါပေမဲ့ဒါကတရားဝင်ခွင့်ပြုထားတာမျိုးလားဆိုတော့လည်းမဟုတ်ဘူးဒါပေမဲ့နားလည်မှုနဲ့အားလုံးဝတ်ဆင်ကြတာဖြစ်တယ်အဲ့တော့ထိုင်းထဲမှာဒီအင်ကြီးဝတ်တာနဲ့ပတ်သက်ပြီးတော့ဟိုအများကြီးပြဿနာတွေဖြစ်ကြတယ်အဲဒီလိုမျိုးပေါ့နော်ဟိုဟိုပြောကြဆိုကြတယ်အဲအဲ့လိုကိစ္စမှာအဲမြန်မာပြည်သားချင်းချင်းပေါ့ဗျာပြဿနာတွေဖြစ်နေတဲ့အခြေအနေတခုကတော့ဟိုမကောင်းပေါ့နော်အဆင်မပြေဘူးဒါကျွန်တော်တို့အားလုံးနဲ့ထိုင်းနေမှာရှိနေတဲ့လူတွေလည်းစိတ်ရှုပ်ရတယ်စိတ်ညစ်ရတယ်အဲအဲ့တော့ဒီအင်ကြီးကတိတ်ပြဿနာအရန်ကြီးရတော့မဟုတ်ဘူးဒီအင်ကြီးနဲ့ပတ်သက်ပြီးတော့လှုပ်ရှားမနေဘူးပဲအဓိကပဲပေါ့နော်ထိုင်းရောက်မြန်မာနိုင်ငံသားတွေထဲကနေပြီးတော့လိန်လေးလေးပြားစားနေသလားအဒါမုံရင်ဈေးတွေထဲမှာအကောက်တွေလိုက်ကောင်းနေလားပလေးရောင်ဆောင်ပြီးတော့ထိုင်းရောင်ဆောင်ပြီးတော့ထိုင်းရောင်ဆောင်ပြီးတော့အဲ့အင်ကြီးကိုထိုင်းရောင်ဆောင်ပို့ပြီးတော့မြန်မာပြည်သားတွေစသည်ဖြင့်ဟိုလမ်းပေါ်မှာထိုင်းရဲ့ပုံစံနဲ့ရှာစားနေသလားအဲ့အဲ့ဒါမျိုးတွေမရှိဘူးဆိုရင်တော့ဒီအင်ကြီးကထိုင်းနိုင်ငံမှာကျွန်တော်တို့လူမှုအကျိုးပြုလုပ်ငန်းတွေလုပ်နေတဲ့သူတွေလုပ်ငန်းကြီးလုပ်ဆောင်နေတဲ့သူတွေဝတ်ဆင်လို့ရပါတယ်ဒါထိုင်းရနာပိုင်နေလဲဟိုနားလည်မှုရှိတဲ့ပိုင်းနေအများကြီးရှိတယ်ကျွန်တော်တို့ကိုယ်တိုင်လည်းထိုင်းအနာပဲမိုင်းနေတဲ့အတူကျွန်တော်တို့အမှုကြီးတွေတွားရောက်ဟိုတွားရောက်တဲ့ခါတွေမှာကျွန်တော်တို့ဒီလိုမျိုးအင်ဂျီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေဝတ်ဆင်ခဲ့ရတဲ့အပိုင်းတွေကျွန်တော်တို့ရှိပါတယ်အဲအဲ့တော့ဟိုအများကြီးကျွန်တော်အနေနဲ့တော့ဟိုဒီရာနဲ့ပတ်သက်ပြီးတော့မြန်မာပြည်သားချင်းချင်းပြဿနာတွေအရင်ဟိုမဖြစ်စေခြင်းဘူးအဲပြီးတော့အခုနောက်ပိုင်းကျွန်တော်ထိုင်းနိုင်ငံထဲမှာမြန်မာနိုင်ငံသားတွေနဲ့ပတ်သက်ပြီးတော့ထိုင်းရောက်မြန်မာတွေနဲ့ပတ်သက်ပြီးတော့အဲထူးထူးခြားခြားကျွန်တော်ဖိအားပေးလာတာဒီအစပေးတွေကနေပြီးတော့ဗောနော်ထိုင်းပေးစ်တွေကနေပြီးတော့ကျွန်တော်တို့ထိုင်းရောက်မြန်မာနိုင်ငံသားတွေနဲ့ပတ်သက်ပြီးတော့ဟိုမြန်မာပြည်သားတွေကိုပြန်ပို့ခိုင်းတာတို့ဘာညာဘာညာတွေကိစ္စတွေများလာတယ်ဗျာနော်ဒါတော့အားလုံးသိကြတာဖြစ်တယ်အဲအဲ့ဒါတွေနောက်မှာကျွန်တော်တို့မြန်မာနိုင်ငံသားတွေကရောရောင်ပြီးတော့လိုက်ပါမသွားဘူးလို့ရေနော်အဲ့နောက်မှာလည်းအဲ့နောက်မှာကျွန်တော်တို့ရိုးရိုးတာမန်ထိုင်းလူမျိုးတွေကပဲတကယ်မောင်းထုံနေရလားလုံနေတာလားဒါမှမဟုတ်အကြံဖတ်စီအုပ်စုဗောနော်အကြံဖတ်စီအုပ်စုနဲ့ဆက်ဆက်ပြီးတော့မြန်မာတိုင်ယုံဘက်ကနေပြီးတော့ဆက်ဆက်တဲ့အုပ်စုတွေရှိတယ်ပြီးတော့စစ်ကောင်စီအုပ်စုတွေရှိတယ်ထိုင်းရောက်မြန်မာလူသမားတွေကိုနမပြတ်အောင်စိုက်ဝါထဲနေတာလားစသည်ဖြင့်အဲအဲ့လိုမျိုးတွေလည်းကျွန်တော်ထည့်ထွားမှာဖြစ်တယ်နော်ထိုင်းပေတီစီမှာကျွန်တော်မြန်မာနိုင်ငံသားတွေအေးဒီလိုအသင်းဖွဲ့တွေစုယုံနာတွေနဲ့ပတ်သက်တာတွေပြီးတော့ခုလိုမျိုးပေါ့အင်ကြီးပေါ့နော်ကျွန်တော်တို့လူမှုကွန်ရက်ရေးလုပ်ငန်းတွေလုပ်တဲ့ခါမှာဝစ်စင်တဲ့အင်ကြီးတွေနဲ့ပတ်သက်ပြီးတော့ပြောနေတာတွေအဲဟိုတွေကိုလိုက်ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံသားတွေလိုက်ပါမသွားဘူးလို့လေဒါပေမဲ့ကျွန်တော်အမြဲတမ်းကင်ဆွဲထားတဲ့အချက်ရှိတယ်အမေစုထိုင်းမှာလာတော့ပြောရတဲ့စကားအမေတော်အောင်ဆန်းစုကြည်ပြောရတဲ့စကားရင်ထဲမှာမှတ်ထားပါနော် LINE ပေါ်တင်ကောင်းယုံ SP ပေါ်တင်ကောင်းယုံ TikTok ပေါ်တင်ကောင်းယုံ Facebook ပေါ်တင်ကောင်းယုံမင်းရည်တည်မနေကြနဲ့ဧည့်သည်ဟာဧည့်သည်လို့ရမယ်โอเค right ဒါကတော့အားလုံးလက်ခံထားတဲ့အခြေအနေကျွန်တ
ျွန်တော်တို့တွေကခိတ္တခိုးလုံးသူတွေသာဖြစ်တယ်ကျွန်တော်တို့ကရွှေပြောင်းလုံးသမားတွေသာဖြစ်တယ်သူများနိုင်ငံမှာကျွန်တော်တို့အခက်ခဲတွေနဲ့ဝင်ရောက်လာပြီးတော့လောက်ရောက်လောက်ကိုင်းတဲ့သူတွေသာဖြစ်တယ်လို့ပဲကိုယ့်ကိုခံယူထားမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့ကိုယ်တိုင်အစားလို့ခံယူတာကျွန်တော်တို့လုံမားတွေရှိရတဲ့ရက်တီပြီးတော့လုံမားကူညီမှုတွေလုပ်နေတယ်ဆိုပေမဲ့ကျွန်တော်တို့ကထိုင်းနိုင်ငံမှာဆိုရင်တာမန်လူတွေပဲနော်ထိုင်းနိုင်ငံမှာဆိုရင်တော့ထိုင်းနိုင်ငံကတော့ကျွန်တော်တို့မုံမဲဖြစ်ဖြစ်ကင်မဲဖြစ်ဖြစ်ဗမာပဲဖြစ်ဖြစ်ခွန်ဖမပဲဖမပဲနော်ထိုင်းနိုင်ငံမှာတော့ပတ်စပို့ကင်ထားတဲ့လူကဗမာပဲဖမပဲအဲသူတို့ကတော့အဲ့လူမျိုးတွေခွဲနေမှာမဟုတ်ကျွန်တော်တို့အားလုံးတင်းကျုံပြီးတော့ခွန်မမပဲလောက်လိုက်တာပဲနော်အဲ့တော့ကျွန်တော်တို့တွေအားလုံးတူတူဖြစ်တယ်အဲ့တော့ကျွန်တော်တို့အဲ့ဒါနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့သတိထားရမယ်ဒါဒီဘိုင်းလေးတွေကိုကျွန်တော်တို့ပြောချင်တယ်ကျွန်တော်မြန်မာနိုင်ငံသားချင်းချင်းထိုင်းနေမှာပြဿနာဖြစ်တာတွေရန်ဖြစ်တာတဲ့တော့လိုင်းပေါ်မှာတစ်တော့ပေါ်မှာအဓိကအထူးတစ်တော့ပေါ်မှာဆဲဆုံနေတာတွေနေမင်းကစမချားဝင်းမနာတာမိုက်ရိုင်းနေတာမိုက်ရိုင်းနေမိုက်ရိုင်းနေနောက်ထပ်ပြောမယ်မိုက်ရိုင်းနေနောက်မိမဆုံးမဖာမဆုံးမတွေအဲ့လိုဆဲဆုံနေတာနော်အရန်မိုက်ရိုင်းနေဒါမျိုးကြီးဆဲဆုံနေတာကြီးကအဆင်မပြေဘူးတော့အဆင်မပြေဘူးဘာလို့လဲအဲ့ဒီတစ်တော့ပေါ်မှာဆဲဆုံနေတာကြီးမိုက်ရိုင်းပြနေတာကြီးကိုဟီးရိုးထင်နေရလားသူရဲကောင်းထင်နေရလားမားနေပြီနော်အရန်မားနေပြီနော်အရန်မားနေပြီအဲ့ဒီရုပ်မှပြနေညစ်ပတ်ပြနေအောင်လုံးနေတုံးပြနေတာပါညာပါညာလေတော်တော်မားတယ်အဲ့ဒါအဲ့ဒီပုံမှာစီမျောမသွားနဲ့ဒါအဲတစ်တော့ပုံမှာဒါကြီးကစီမျောပြီးတော့ဒါယင်ကျေးမှုကြီးလို့ဖြစ်သွားမှာစိုးလို့နော်အဲ့တော့အဲ့လိုတော့မရဘူးโอเคဟုတ်ပြီအဲ့တော့ကျွန်တော်တို့ထိုင်းနိုင်ငံမှာကျွန်တော်တို့တွေကဧည့်တယ်လို့နေရမယ်ကျွန်တော်တို့ထိုင်းနိုင်ငံဥပဒေပါတိုင်းအဲသူနိုင်ငံမှာရှိတဲ့နဲ့ passport ဝတ်ပါမယ် visa ပါညာလေးကိုကျွန်တော်တို့လုပ်ပြီးရင်ကျွန်တော်တို့မှန်မှန်ငံလုပ်လို့မယ်ပြီးရင်ကျွန်တော်တို့ဥပဒေပါတိုင်းနေမယ်ပြီးရင်ကျွန်တော်တို့တော်လိုင်းကိုကူးမယ်တော်လိုင်းအတွက်ရန်ပုံငွေတွေရှာမယ် campaign project တွေလုပ်မယ်ဝိုင်းကူးမယ်လှူမယ်တန်းမယ်ကျွန်တော်တို့ရတယ်လို့အားကားတယ်ကိုမိသားစုအတွက်ကိုယ့်အတွက်โอเคစားဖို့တောက်ဖို့စားစားတဲ့နေထောက်ထားတွေတန်းတိုးဖို့အတွက်ထိုင်းအနာပိုင်းနဲ့ပတ်သက်တဲ့ကိစ္စဝိစာတွေကိုပေးဖို့အတွက်ဒီဖဲထားပြီးရင်တော့လိုင်းအတွက်လှူမယ်အဲ့ဒီစိတ်တွေနဲ့ပဲကျွန်တော်တို့ဖြတ်သန်းမှာဖြစ်တယ်ဒါပေမဲ့အခုနောက်ပိုင်းထိုင်းတွေကကျွန်တော်တို့ထိုင်းလူမျိုးတွေတော်တော်များများပေါ့နော်တော်တော်များများအခု page တွေမှာကျွန်တော်မြန်မာတွေရဲ့လှုပ်ရှားမှုတွေနဲ့ပတ်သက်ပြီးကြည့်မရဘူးဖြစ်လာကြတာပေါ့ဗျာအဲ့ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံသားတွေလည်းရောယောင်ပြီးတော့အဲ့မှာကျွန်တော်တို့ဟိုဘယ်လိုပြောမလဲကျွန်တော်တို့ရောယောင်ပြီးတော့ဝင်ပြီးတော့ဟိုဝင်ကြုံနေတာမျိုးတွေကိုမလုပ်စေချင်ဘူးကျွန်တော်တွေ့နေရတယ်ပေါ့နော်ဟုတ်ရဟုတ်ရောကြောက်ရွံ့ရောင်းနေအဲ့လိုမျိုးတွေဖြစ်နေတဲ့အနေအထားမျိုးတွေတွေ့နေရတယ်အဲ့လိုမျိုးတွေကိုကျွန်တော်အနေနဲ့မပြောစေချင်ဘူးဒါလေးကိုဒီနေ့ညလာပြောတာဖြစ်တယ်အဲ့ဒီထဲမှာဟိုတလောတော့ဆိုကျွန်တော်ထိုင်းရောက်မြန်မာနိုင်ငံသားတွေနဲ့ပတ်သက်ပြီးတော့တောင်းဆိုတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ဒါအကြီးကျွန်တော်တို့ဟိုပန်းရောက်ဖက်လုံးမဲ့ကိစ္စတွေပါတီကိုရိုက်ခတ်သွားရတယ်ပေါ့နော်ပန်းရောက်ဖက်အစ်လုံးမဲ့ကိစ္စတွေကြီးရိုက်ခတ်သွားရတယ်ဖြစ်တဲ့ဖြစ်စဉ်မျိုးတွေဟာဒါကကျွန်တော်တို့အချမ်းပတ်စေအောင်စုနဲ့ဆက်ဆက်ပြီးတော့လေစိုက်ွားတွေပါတယ်ဒါသတိထားရမယ်သိကြတယ်ကျွန်တော်တို့ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားတွေမှန်မှန်ကန်တဲ့ဒေါ်လာကြီးမှာပါဝင်နေတဲ့လူတွေအုံနောက်အုံမှန်ကြက်ပြည့်တယ်ဆိုတဲ့လူတွေကတော့မဖြစ်နိုင်တဲ့ကိစ္စတွေကိုတောင်းဆိုမှာမဟုတ်ဘူးကျွန်တော်ပါဝင်ထိုင်းရောက်မြန်မာနိုင်ငံသားတွေဒါအောင်နားလေပြီးသားဖြစ်တယ်။တော်လိုင်းမှာပါဝင်တဲ့လူတွေများတော်တော်များများချက်ပြေးပါတယ်။ချက်ပြေးလို့လည်းတော်လိုင်းကိုပါတာပေါ့နော်။အဲ့တော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါကထိုင်းရောက်မြန်မာလူသမားတွေနည်းနည်းလေးတိုင်ပတ်သွားအောင်နေချက်သွားအောင်အချမ်းပတ်စီအုပ်စုကဒီဘက်နဲ့ပူပေါင်းပြီးတော့ကစားတဲ့ပုံစံမျိုးလေးကျွန်တော်တို့တွေကျွန်တော်တို့တွေးဆုံတဲ့ပွဲတွေကျွန်တော်တို့ဒီသက်ဆိုင်ရာလို့ကျွန်တော်တို့ရဲ့လှုပ်ရှားမှုကိစ္စတွေမှာတွေးဆုံတဲ့စီဝေးတွေမှာတုံ့တက်ချထားပြီးသားဖြစ်တယ်။နော်ဒါကျွန်တော်တို့လေ့လာထားပြီးသားဖြစ်တယ်။နောက်တစ်ချက်ကအခုထိုင်းရောက်မြန်မာတွေကိုအခုမှထူးထူးခြားခြားကြီးtime piece တွေကနေပြီးတော့ထိုင်းလူမျိုးတွေတော်တော်များများမောင်းထုတ်လာတာတော့ပြန်ပို့ခိုင်းတာတော့အတောင်းကျန်းနေတဲ့ကောင်တွေဖမ်းလိုက်လို့စသည်ဖြစ်လာတာကအကြောင်းမဲတော့မဟုတ်ဘူးဒါကလက်ရှိတော်လိုင်းင်းနဲ့လက်ဆက်ဆက်နေနိုင်ငံင်းနဲ့လက်ဆက်ဆက်နေတဲ့အပိုင်းနေနဲ့ချိတ်ဆက်နေတယ်ဆိုတာကိုထိုင်းရောက်မြန်မာနိုင်ငံသားတွေတော်တော်များများနားလည်ထားကြလိမ့်မယ်လို့ထင်တယ်အဲ့တော့ဆိုလိုတာကျွန်တော်တို့ဒီဟိုတစ်တော့ပေါ်မှာအခုဟိုရန်ဖြစ်တာပေါ့နော်ရန်ဖြစ်သွားတဲ့ကိစ္စနော်တစ်တော့ပေါ်မှာရန်ဖြစ်သွားတဲ့ကိစ္စဒီ uniform နဲ့ပတ်သက်ပြီးတော့လေဒီပြည်နဲ့နော်အဲ့တော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့ညအဲ့ဒါအဲ့ဒါအပိုင်းကိုပြောချင်တယ်ဆိုလိုတာကအချင်းချင်းပြဿနာမတက်နဲ့ပြီးတော့ထိုင်းလူမျိုးတွေပြောတဲ့နောက်ကိုညှောမလိုက်သွားနဲ့ကိုယ့်ဘက်ကညှောမလိုက်သွားဘူးဆိုညှိနှွားလိုက်မယ်โอเคထိုင်းနိုင်ငံမှာမြန်မာလူသမားတွေတန်းတဲ့ချီချီတယ်မြန်မာလူသမားတွေရဲ့လှုပ်သားတုညာနာအာကာယအားတွေကထိုင်းနိုင်ငံကစီးပွားရေးကိုမောင်းနှင်ပေးနေတယ်ကျွန်တော်တို့မောင်းနှင်မှုတွေကတခုဖြစ်တယ်အဲ့တော့ကျုံကိုင်းမီကိုင်းကျုံမီသွားနေကြတာဖြစ်တယ်နော်မှန်ကန်တဲ့ထိုင်းလူမျိုးတွေကဘယ်မှမောင်းထုံးမှာမဟုတ်ဘူးအချိန်ရပြီးတော့အချိန်နေပုံနေတဲ့လူတွေကတချို့ကတော့ကြည်မရပြီးတော့မောင်းထုံးမှာပဲကိုရီးယားလည်းကြည်အောင်နေရမယ်ကျွန်တော်တို့ရလည်းသိထားနေရမယ်เนาะအဲအဲ့ဒီပိုင်းလေးတော့ကျွန်တော်နည်းနည်းပြောချင်တယ်โอเคအဲ့တော့နောက်တစ်ချက်ကကျွန်တော်ထိုင်းနိုင်ငံထဲမှာမြန်မာနိုင်ငံသားတွေကိုအခုလက်ရှိထိုင်းဘက်ကနေပြီးတော့အခွန်ဝင်ကောက်မဲ့အခြေအနေတွေဖြစ်လာတယ်ပေါ့เนาะအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောချင်တာထိုင်းနိုင်ငံမှာဆိုရင်ကျွန်တော်တို့အခုရပ်ပေါင်း120စီမံကိန်းလည်းမပြီးသေးဘူးเนาะရပ်ပေါင်း120စီမံကိန်းကပြီးခဲ့တဲ့ကျွန်တော်တို့ဟို5ရက်6လအဲ2024ကနေစပြီးတော့ကျွန်တော်တို့အခု15ရက်8လ2024 82ရက်တွင်းမှာဆိုရင်မြန်မာနိုင်ငံသားပါဝင်ထိုင်းနိုင်ငံရောက်ဒီတရားမဝင်ရွှေပြောင်းသွားလာသူတွေဖြစ်တက်မှတ်တဲ့လူတွေအဲ39,280ကိုဖမ်းဆီးထားတယ်ပေါ့နော်ဒါ81ရက်တွင်းတော့ဒါက15ရက်8လပိုင်းကစင်းနောက်ထပ်ဒီလကုန်ထီရနောက်ထပ်တက်တူဝါဘယ်လောက်လဲတော့အဲ့စင်းကိုကျွန်တော်မရသေးဘူးအဲ့ပြီးအဲ့ထက်မှာမြန်မာ34,260တဥပါနေဒါရပ်ပေါင်း120စီမံကိန်းကွာလန်းလို့ခေါ်တာပေါ့ဗျာကွာလန်းပေါ့ကျွန်တော်ဒီပြည့်စည်လဲတာပေါ့ဗျာပိုက်စိတ်တိုက်ရှာဖွေဖမ်းဆီးတာမျိုးပေါ့နော်အဲ့ဒီမှာအဲ့ဆိုလိုတာကမြန်မာ34,000ကျော်ဖမ်းဆီးခံထားရတယ်အ
ဲ90ရက်မှာတရက်ကို2000လောက်မြန်မာနိုင်ငံသားတရက်2000လောက်ဖမ်းဆီးစစ်ဆေးခံနေရတဲ့အခြေအနေမျိုးဖြစ်တယ်။အဲ့ဒီထဲမှာဘလို့လူတွေကိုပြန်ပြီးတော့ပို့မယ်လို့ပြောအဲ့ထဲမှာကျွန်တော်တို့နိုင်ငံရေးနဲ့ပတ်သက်ပြီးတော့လူတွေလည်းပါတယ်၊ရွှေပြောင်းတာမန်လူတွေလည်းပါတယ်။အဖြစ်မင်းနေထိုင်းမြန်မာပြည်တွေကနေထိုင်းနိုင်ငံကိုထွက်ပြေးလာတဲ့လူတွေပါတယ်။မြန်မာနိုင်ငံထဲမှာရောက်သွားရင်ဒုက္ခရောက်မဲ့သူတွေပါတယ်စသဖြင့်။အဲ့လိုမျိုးကျွန်တော်ဖမ်းဆီးခံရမှုတွေလည်းအရန်ကြမ်းနေ။ရပောင်းကရားနေဆယ်မပြီးသေးဘူးကြမ်းနေရနော်။ကျွန်တော်တို့9ရက်6လ2024ကနေစဖမ်းတာ။ပဲကြည့်ပါဗျာနော်။ဒါ15ရက်6လတည်းက51ရက်ရှိပြီ။အဲ့တော့ကျွန်တော်တို့ဟိုကြံသေးတယ်ပေါ့နော်တလာနီးပါကြံသေးမယ်ကြံအောင်မယ်အခြေအနေမျိုးပေါ့အဲ့တော့ကျွန်တော်အဲ့လိုဖန်းစည်းမှုတွေကလည်းအရန်ဖြစ်နေတယ်အပြီးတော့ခုနပြောသလိုပေးတွေကနေလဲအဲ့လိုတွန်းအားတွေပေးတယ်ဖိအားတွေပေးတယ်အဲ့လိုများများဖန်းစည်းအောင်တွန်းတိုက်တာတွေပါညာတွေဖြစ်နေတယ်အဲ့လိုအခြေအနေမှာကျွန်တော်မြန်မာနိုင်ငံသားလည်းတိတ်သားတွားလာနေရမယ်ကျွန်တော်ကဧည့်သည်လို့နေရမယ်ကျွန်တော်တို့ကရွှေပြောင်းလုပ်ကမာတွေဖြစ်တယ်ကျွန်တော်တို့ကခိတ္တထိုင်းနိုင်ငံမှာလာရောက်ခိုးလုံးလှုပ်ရှားတွားလာနေထိုင်သူတွေဖြစ်တယ်ဒါလေးကိုနားလဲထားရင်ကျွန်တော်တို့တွေတိတ်ပြီးတော့တချို့ဟိုစောက်စရာကြီးတွေလုပ်နေသလိုမျိုးတွေလုပ်နေစရာမလိုဘူးပေါ့နော်โอเคအဲ့လားတချက်ပြီးတော့အခုကျွန်တော်ထိုင်းနိုင်ငံမှာအခုကြတော့စိတ်ယုံလုံယုံနေတဲ့ဒီကိုဒီအကြပ်ဆေးအုပ်စုမင်းအောင်လိုင်ဘက်ကနေအကောက်ဒီဝင်ကောက်ဖို့ဒီကိုထုတ်လာပြီအဲ့ဒီပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကိုလင်းမောင်နဲ့ဆွေးနွေးဖို့တွေရှိတယ်โอเคအဲ့တော့ကျွန်တော်ကိုလင်းမောင်ဖိတ်ခေါ်လိုက်ပါမယ်โอเคပြီးတော့ဆောင်ရွက်နေတာဖြစ်တဲ့အတွက်အဲ့ကျွန်တော်တို့ဒီ ambient design ambient foundation design ရေကျွန်တော် MAC design လေးရေဒီဘက်ရင်ပါပါကတ်တာဒါပဲအဲ့ဒီမှာ post lead တွေဘာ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 တွေအဲ့ဒါမျိုးကြီးတော့မလိုဘူးပေါ့ဗျာအခုနကျွန်တော်ပြောလို့ဒီရင်ဘက်မှာဒီပညာကိုတရင်တော့တွေလို့လို့ဟိုဥစားထိုင်းရဲလို့တော့လုံးလို့မရဘူးပေါ့အဲ့အဲ့ဒါကြီးတော့မလုံးနဲ့เนาะအဲ့ဒါတော့နည်းနည်းများပါအဲ့တို့ထိုင်းရဲနဲ့ပုံစံတူပုံစံမျိုးတော့တော့မလုပ်နဲ့ပေါ့အဲ့ကြတော့လေအများအမြင်ကပ်ပြီးတော့အဲ့လိုဖောင်းထုတာပေါ့နော်ပုံမှန်အတိုင်းကတော့အဲ့ white coat အမဲတွေကိုဝတ်လို့ရပါတယ်နော်ထိုင်းနိုင်ငံအလန်လေးရေပြီးတော့ကို့အဖွဲ logo လေးရေဒါဆို okay ပြီရပြီအဲ့ရှေ့မှာညပတ်စုအန်နေမဖြစ်အောင်ရောင်ပြန်လေးရှေ့နောက်မှာတစ်ခုရှေ့မှာတစ်ခုတော့ဆိုရပြီနော်ဥမာလုံးဝထိုင်းရဲ design မျိုးဖမ်းတာမျိုးကိုတော့မလုပ်နဲ့အဲ့ဒါဆိုတော့အဆင်မပြေဘူးနော်အဲ့ဒါပြီးတော့အိမ်ကြီးနဲ့ပတ်သက်ပြီးတော့လေစကားတွေများမနေတော့နဲ့နော် TikTok ပေါ်မှာလည်းဆဲဆိုးမနေကြနဲ့နော်အဲ့ TikTok ပေါ်မှာဟိုဥစားအဲ့လိုဆဲဆိုးနေတာကြီးအဆင်မပြေကြတဲ့လူတွေလည်းကြားတာမကောင်းเนาะနိုင်ငံတကာမှာလည်းမြန်မာနိုင်ငံသားတွေက TikTok ပေါ်မှာတက်ပြီးတော့ဆဲဆိုးနေတာပဲတော်တော်မယိုင်းတဲ့လူမျိုးတွေပါလားလို့ထင်ခံသွားအောင်မယ်เนาะအဲ့တော့ TikTok ပေါ်မှာဆဲဆိုးနေတဲ့လူတွေကိုအားပေးနေတဲ့လူတွေလည်းအဲ့ဒီဆဲဆိုးနေတဲ့လူတွေမယိုင်းတာနဲ့မိဘကမဆုံးမလို့မိမဆုံးမဖာမဆုံးမမယိုင်းတာအောက်တန်းကြတာနဲ့เนาะဒီဆဲရဆိုတာကြီးကိုအားတွေးပြီးတော့သဘောကျပြီးတော့ဆဲဆိုးအောက်တန်းကြနေတာနဲ့လူမိုက်လုပ်ပြီးတော့အများကြီးကရက်တီပြီးတော့ခက်ချမ်းချမ်းပြောတာနဲ့မတူဘူးเนาะသွားရောမချနဲ့เนาะအများအတွက်အလုပ်လုပ်ရင်းနဲ့လူမိုက်လုပ်ပြီးတော့စကားခက်ချမ်းချမ်းပြောတာနဲ့ဆဲဆိုအောက်တန်းကြသွားနဲ့ဆဲဆိုမယိုင်းပြီးတော့ဒီအစဲမပိုင်ဘူးမပြောတော့ဘဲနဲ့ TikTok ပေါ်ကငါတက်လာရင် Facebook ပေါ်ကငါတက်လာရင် online ပေါ်ကငါတက်လာရင်ဆဲဆိုမှလူရကြည့်မှဆိုတဲ့အမြင်ဆဲဆိုမှကြိုက်မှဆိုတဲ့အမြင်နဲ့အောက်တန်းကြသွားတွေးခေါ်ပြီးတော့မလုပ်ကြနဲ့နော်အဲ့ဒါလေးကိုဆင်ခြင်ကြပြောရင်လည်းမုန်းကြအောင်ပဲနော်ရေမင်းကိုလည်းမုန်းတဲ့လူတွေလည်းရှိတယ်မှန်တာပြောတာဟုတ်နော်မှန်တာပြောတာဟုတ်အဲ့တော့မှန်တာပြောပြီးမုန်းရင်လည်းမုန်းစောက်ပြီးမစားဘူးနော်အဲ့တော့ဟိုတချို့တအားများတယ်တချို့ကလူအဲ့လိုပြောတာမျိုး okay လက်ခံတယ်ဒါတော့ပြောကြတာပဲကျွန်တော်လည်းပြောတာပဲဒါပေမဲ့အဲ့လိုမျိုးဒီကိုမိဘကိုကထိခိုက်တဲ့မိဘကမဆုံးမအောင်ဆိုတာတိတာစီတဲ့ပုံစံမျိုးကြီးတော့မလုပ်ကြနဲ့နော်နော်အချို့များဆိုဆဲဆူမိုက်ရိုင်းနေတာအဖေမေမရှိဘဲနဲ့လမ်းဘေးအမိုက်ပုံကနေထွက်လာတဲ့ဇရိုက်မျိုးတွေနဲ့ဆဲဆူနေတာအဆင်မပြေဘူးအဲ့လိုလူတွေလည်းအပေါ်အာမပေးနဲ့နော်ကျွန်တော်တို့တွေကတော်တိုင်းလုံနေတာကျွန်တော်ကြက်ပြေးလို့တော်တိုင်းလုံနေတာအဲ့လိုလူတွေကိုသွားအပေးတာကြက်မပြေးတဲ့လူတွေပဲကြက်ပြေးတဲ့လူတွေအဲ့လိုလူတွေကိုသွားအပေးဘူးအဲ့ဒါလေးကိုလည်းကျွန်တော်အထူးအပြင်မှားခြင်းနဲ့ထားရောက်မြန်မာနိုင်ငံသားတွေနဲ့တူပြည်တွင်းပြည်ပမြန်မာနိုင်ငံသားတွေပေါ့နော်ဟုတ်တယ်အခုကလည်း online လည်းတုံးတယ် Facebook လည်းတုံးတယ် TikTok လည်းတုံးရတယ်အဲ့လိုမျိုးဆဲဆိုနေတာကြီးကထင်ကြီးစရာမရှိဘူးเนาะကျွန်တော်တို့နားလဲတဲ့လူစာနာသိရှိတဲ့လူကိုချင်းစာသိရှိတဲ့လူအုံနောက်ရှိတဲ့လူချက်ပြည့်တဲ့လူတွေကအစဲမပါဘဲနဲ့စကားပြောတယ်เนาะဒေါသထွက်လို့ပြောလိုက်တာစကားကြမ်းတာတစ်မျိုးခုနကျွန်တော်ပြောလို့အောက်တန်းကြားစွာနဲ့တသက်ကိုဆဲဆိုမှတ်ရင်းနေတာနဲ့အများအတွက်ရှေ့ကနေလူမိုက်လို့ခက်ချမ်းချမ်းပြောတာနဲ့မတူဘူးတော့ရောမချနဲ့ Okay အဲ့ဒါထပ်ပြောတာဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီနေ့ကတော့စိတ်ညစ်စရာတွေကြီးပြောတော့ဟိုဝမ်းသာစရာတွေလည်းကျွန်တော်ပြောချင်တယ်အဲ့ဒါတရင်ကောင်းပါအဲဒီနေ့ကျွန်တော်တို့ကျွန်တော်စီကိုဆက်တွေ့လာတယ်ကျွန်တော်အခုထိုင်းမြန်မာနယ်စပ်တနေရာမှာရှိရဆိုတော့ကျွန်တော်တို့တောထဲမှာဆိုပေမဲ့ဖုန်းလိုင်းမိတဲ့နေရာပေါ့ဗျာเนาะအဲ့တော့ဆက်တွေ့လာတယ်ဆက်တွေ့လာတယ်အခုကျွန်တော်ဟောရတယ်အဲကျွန်တော်တို့ဆက်တွေ့ရတယ်ကျွန်တော်တို့ဒီဟိုပြောမယ်ဆိုရင်အဲဝန်သားစရာပေါ့ဗျာထိုင်းဆိုကနေပြီးတော့ကျွန်တော်တို့ထိုင်းဆိုကဒီပေါက်တယ်ပေါ့เนาะโอเคကန်တူရှင်ဖြစ်တယ်ကျွန်တော်တို့အမြင့်ဆုံးစုပေါက်တယ်အဲ့တော့ဒီနေ့ကျွန်တော်အဲဝန်သားစရာတရင်လေးကိုကျန်လည်းမျှဝေတာပါပြီးတော့ဟိုကတ်ထူးရှင်ကလည်းတော်လိုင်းရုံမှာပါဝင်နေတဲ့သူတိအောက်ဖြစ်ပါတယ်ဒါလေးကိုလမ်းပြောတာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့စိတ်ညစ်စရာတွေကြီးကြားနေရလူတွေဝမ်းသာစရာတည်းနဲ့ကိုအနေနဲ့ပဲတော့လာမယ်ဆိုရင်ခုံလို့ရတာပေါ့ဗျာနော်အားလုံးကကန်ကောင်းနိုင်တဲ့လူတွေပါပဲကျွန်တော်ညနေကတော့ပြောခဲ့တယ်တော်လိုင်းမှာပါဝင်နေတဲ့လူတွေကန်ကြီးကြီးကောင်းပါလိမ့်မယ်လို့ပြောခဲ့တယ်တကယ်လည်းကန်ကောင်းပါတယ်အခုကတ်ထူးရှင်ဖြစ်သွားတဲ့ညီလေးကလည်းတော်လိုင်းမှာတက်တက်ကြွကြွပါဝင်နေတဲ့ကျွန်တော်လည်းအများအားချိတ်ဆက်ရှိတဲ့ညီလေးတယောက်ဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်မြန်မာတူထိုင်းဆိုကဒီကတ်ထူးရှင်ဖြစ်ပါတယ်ဒါလေးကိုပြောတာပါဟုတ်ကဲ့ပြီးတော့နောက်တစ်ချက်ကျွန်တော်တော်လိုင်းနဲ့ပတ်သက်ပြီးတော့အခုကျွန်တော်တို့စိတ်နှုတ်တိုင်းကြီးကပေါက်ဖို့ကြီးပေါ့ဗျာပေါက်ဖို့ကြီးနဲ့ပတ်သက်ပြီးတော့အခုစာတွေထုတ်တာတွေဘာတွေညာတွေညာတွေကိစ္စတွေကလည်းအများကြီးပွဲတွေအဲဆုံးနေကြတာပေါ့နော်ပြောနေကြတယ်
ဲ့မဲ့သူကသူဘာစာပဲထုတ်ထုတ်စာအတုပဲဖြစ်ဖြစ်အစ်ပဲဖြစ်ဖြစ်ကျွန်တော်တို့တော်လိုင်းကြီးမှာလှုပ်ဆရာကြီးကဆက်လှုပ်ရမှာဖြစ်တယ်ကျွန်တော်တို့တွေလည်းလက်ရှိလည်းအဲ့ဒီပုံစံနဲ့ပဲဖြတ်သန်းနေရတာဖြစ်တယ်နော်အဲ့တော့ကျွန်တော်တို့တွေအဲ့ဒါလေးတိတ်ခေါင်းနဲ့ထည့်ဆရာမလိုပါဘူးဒါကကျွန်တော်တို့UNG ဆိုရတဲ့သူခေါင်းဆောင်ပိုင်းနေသူတိုင်းသားကြီးအရကိုခေါင်းဆောင်နေအားလုံးပေါင်းဆက်ချိတ်ဆက်ပြီးအားလုံးဆွန်းနှွေးလုတ်ကင်သွားပါလိမ့်မယ်ဒီကိစ္စလည်းပြေလည်သွားပါလိမ့်မယ်ဒါကြီးကိုအရင်ဟိုဖီးမဖြစ်စေချင်ဘူးစိတ်ဓာတ်တွေမချစေချင်ဘူးသူကသူစာပဲထုတ်ထုတ်အတုပဲဖြစ်ဖြစ်အစ်ပဲဖြစ်ဖြစ်ဘာစာပဲပို့ဖို့ကျွန်တော်တို့လမ်းကိုကျွန်တော်တို့ရှေ့ဆက်ပြီးတော့တိုးပြီးတော့ဆက်လျှောက်သွားမှာဖြစ်တယ်အခုလဲကျွန်တော်တို့ဒီဒေါ်လာကြီးဘလောက်ထိအောင်မြင်လာပြီလဲအခြေအနေတွေကိုကြည့်ပါနော်ဘလောက်ထိအတွင်းဥတဲ့ထိကျွန်တော်ရောက်နေပြီအရင်တော့ဘေးတွေနေရာတွေခြေထောက်တွေလက်တွေအဆုံပြားတွေမှာပဲရှိတယ်နော်အကိုင်းခတ်တွေမှာပဲရှိတယ်အခုကျွန်တော်တို့အတွင်းဥရဲတီကိုကျွန်တော်တို့ဘုံရောက်မှွေနှောင်းနေနိုင်ပြီဖြစ်တယ်ကျွန်တော်ဒီဒေါ်လာကြီးတိတ်မချတော့ပါဘူးเนาะအချိန်ကာလပိုင်းချားဖြစ်အဲ့တော့ကျွန်တော်တို့ပေးစရာမလိုတဲ့အချိန်ကတ်တက်နဲ့စောင့်ရမယ်ထိုင်းမှာတော့အခုကချိုးပေးစရာမလိုပါဘူးမဖြစ်မနေကိုလုံးဝတတန်းကြီးကုန်ပြီဆိုမှထိတ်တိုက်မှာအဲ့မှာအခုကိုကောက်ခံရတာတန်ရုံဝင်နေချိန်ချမှာအဲ့တော့အခုဒါကတော့စိုက်ရုံလုံးနေတီကိုဝင်ပြီးတော့ညတွန်းတွန်းပြီးတော့ဒါအရှင်းပေါ့ဗျာအကြံစိုးနဲ့ထိုင်းအောင်မြန်မာနိုင်ငံသားတွေကဒေါ်လာကြီးမှာအများကြီးပါတယ်ပါတဲ့လူတွေတက်တက်ပညာပေးတဲ့သဘောနဲ့ဒါဝင်လောက်တာထိုင်းအောင်မြန်မာနိုင်ငံသားတွေရှင်းရှင်းပြောင်းကျမစိုးစုမရအောင်လိုက်အုပ်စုကဆောင်ရင်ကတ်နေတာဘာလဲဆိုတော့တော်လိုင်းအိမ်မှာ NIR ပါဝင်နေလို့ထိုင်းအောင်မြန်မာနိုင်ငံသားတွေကတန်းနဲ့ချီပြီးတော့ဗောနော်စာပိုင်းတော်လိုင်းစာမှာ2017 UNG အစိုးရမပေါ်ပေါက်ခင်ရောပေါ်ပြီးကစားမှာရော PDF version 1.3 လေးတွေမှာကျွန်တော်တို့ AC ကဥဆောင်ပြီးတော့ကျွန်တော်ဒီတော်လိုင်းအိမ်မှာထိုင်းမှာထောက်ဖို့လုပ်ငန်းတွေကိုကျွန်တော်တို့ပို့ပြီးတော့လူတွေအမြင်ကျေလောင်ဖွင့်ထားအောင်ပို့ပြီးတော့အောင်မြင်အောင်လူသိများလာအောင် UNG အစိုးရဒီလိုလူရတယ်ဟာ PDF တွေလိုလူရတယ်ဆိုတဲ့ပုံစံမျိုးတွေကိုကျွန်တော်တို့နဲ့တက်နိုင်ဆုံးလမ်းပြပြီးတော့ဆောင်ရွက်နိုင်ခဲ့တယ်တကယ်အောင်မြင်ခဲ့တယ်အခုဆိုရင်ကျွန်တော်တို့တိတ်မပင်ပန်းတိတော့ထိုင်းနိုင်ငံထဲမှာထောက်ဖို့လုပ်ငန်းစဉ်တွေကဖြုတ်ပွဲနေပြီဖြစ်တယ်ထောက်ဖို့အများကြီးဖြစ်လာပြီအကိုင်းခတ်တွေမြစ်တွေပွာလာပြီရှင်းတန်လာပြီထောက်ဖို့အများကြီးဖြစ်လာပြီအဲ့တော့သူကလည်းချိတ်ဆက်ပြီးတော့ထိုင်းရစီစဉ်သွားပြီသူ့နယ်မြေသူ့နယ်မြေသူ့နယ်မြေသူ့ဖွဲ့သူ့ဖွဲ့တွေဖြစ်သွားပြီအရင်ကလိုမျိုးကျွန်တော်တို့စီကနေတစ်ဆင့်စီစဉ်တာမျိုးတွေတိတ်လုပ်ဆရာမလိုတော့ဘူးအားလုံးကဒီတော်လိုင်းကြီးမှာထောက်ဖို့လုပ်ရမယ်ဆိုရဲရအောင်2017 UNG UNG အစိုးရပေါ်ပေါက်ခါစားချိန်မှာပဲကျွန်တော်တို့အနေနဲ့ဒါတွေကိုလှုပ်ဆောင်ပြခဲ့ပြီးဖြစ်တယ်အဲ့တော့ဆိုတော့ထိုင်းမှာတော်လိုင်းကြီးမှာပါဝင်နေတဲ့မြန်မာနိုင်ငံသားတန်းနဲ့ချီရှိတယ်အဲ့တော့အချမ်းမဆီဥစုမြောင်းအောင်လည်းဘက်ကကျွန်တော်တို့ဒါတွေကိုအမြင်မကြည့်ဘူးအဲ့တော့ထိုင်းရောက်မြန်မာနိုင်ငံသားတွေကိုဘယ်လိုပုံစံနဲ့ PR ပေးရမလဲဆိုတော့ပုံစံမျိုးစုံတွေကို PR ပေးနေတာပေါ့နော်ချက်တွေအောင်လုပ်နေတာနော်အဲ့တော့ကျွန်တော်တို့စိတ်မပူပါနဲ့ဒီအနေထားကိုကျွန်တော်တို့တဖြည်းဖြည်းနဲ့ကြော်လွားသွားနိုင်လိမ့်မယ်လို့ကျွန်တော်တို့ယုံကြည်ထားတယ်အားလုံးအတင်းထားကြပါအားလုံးစီလုံးကြပါစီလုံးညီညွတ်မှုကသာလေကျွန်တော်တို့ကြော်ထားနိုင်မှာဖြစ်တယ်လူနေတဲ့စိတ်ုံတွေဆိုပိုကောင်းပါတယ်ပိုစီလုံးလို့လွယ်တယ်လောက်ယုံနားလေအောင်ရှင်းပြပါဒါဒီလိုခြေနေတွေဆိုရင်ကျွန်တော်တို့ဟိုကြော်လို့ရပါတယ်ဟုတ်ကဲ့အပြီးတော့ဘလို့ပုံစံမျိုးနဲ့ဒီကောင်းနေစိတ်ုံတွေကိုလာကောက်ပါလေဘလို့ပုံစံမျိုးနဲ့ဝင်လာပါလေဘယ်ကုမ္ပဏီတွေလာပါလေဘယ်ကောင်းတွေလာပါလေဆိုတဲ့အပိုင်းတွေကိုနောက်ရက်ကိုကျွန်တော်စီရီယန်တန်ရာရှိအောင်ကိုဝလင်းမောင်ပေါ့နော်စီရီယန်တန်ရာရှိကိုဝလင်းမောင်လက်ရှိ UNG အစိုးရလုံမဝန်ကြီးဌာနမှာထိုင်းဘက်ဆိုင်ရာတာဝန်ထမ်းဆောင်နေတဲ့လုံမဥစည်းမှူးတာဝန်နဲ့တာဝန်ထမ်းဆောင်နေတဲ့ကိုဝလင်းမောင်ရဲ့ဝလင်းမောင် Facebook အကောင့်မှာမနေ့ပြန်မှာပြန်ဆုံးကြပါမယ်အဲ့ဒီမှာကျွန်တော်တို့ဒီအခွန်ကောက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အကျဉ်းတွင်းဆွေးနွေးပါမယ်ဘာတွေထပ်လုပ်ရမလဲဘလို့ပုံစံတွေစုစည်းထားရမလဲကျွန်တော်တို့အခွန်မပေးလို့ရတဲ့နီလန်းတွေဘာတွေရှိလဲဆိုတော့အသေးစိတ်ထပ်ပြောပါမယ်ဟုတ်ကဲ့ဒီနေ့ညကတော့ကျွန်တော်လိုက်ကနည်းနည်းလေးကြာပါပြီအားလုံးဒီလောက်ဆိုရင်ကျွန်တော်ပြောချင်တဲ့စကားလေးတွေကိုနားလေကြားလိုက်မယ်ထင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ထိုင်းရောက်မြန်မာနိုင်ငံသားတွေအချင်းချင်းစီလုံးညီညွတ်စွာနဲ့နေကြပါကျွန်တော်တို့ဒီ TikTok ကြီးပေါ်မှာရန်နေဖြစ်ပြီးတော့အဲ့ပွဲတွေစုနေတဲ့အခြေအနေမျိုးတွေကနေပြီးတော့ရုံထွက်ကြပါနော်အဲ့တော့ကျွန်တော်တို့အဲ့လိုမျိုးမမတ်ရရင်ပြောဆိုနေတဲ့ဟာတွေဆိုလဲတော့မကြည့်ပဲနဲ့ရှောင်လိုက်ကြော်လိုက်ပါအဲ့ဒါဆိုရင်သူ့ကိုကြည့်မဲ့သူမရှိရင်အဲ့လူတွေနောက်ဆဲကျင်သိရှိမှာမဟုတ်ကြည့်ရသူရှိလို့လားသူကဆဲပြနေတာဖြစ်တယ်နော်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်တရင်ကောင်းကတော့ထိုင်းရောက်မြန်မာနိုင်ငံသားတူထိုင်းဆိုတာဒီကန်ထူးရှင်ဖြစ်ပါလေဗျဟုတ်ကဲ့ကျေးဇူးပါအားလုံးထိုင်းရောက်မြန်မာနိုင်ငံသားတွေလက်ရှိကြုံတွေ့နေရတဲ့အခက်အခဲ